ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရစေပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့ရင်းသူငယ်လေးကိုပွေပိုက်လေအရှင်လွတ်လပ်မြုပ်နှံခံထားရတဲ့ကြောက်ခက်ကအယိုးစုတစ်ခုဒူးဖို့တွေ့ရှိခဲ့တဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေစဉ်နေတိုင်းပြည်ရင်းပြပသုတရတ္တဆောင်းနေလို့နဲ့အတူဖြစ်မှန်တဲ့ထိတ်ရင်မူကိုရီးစကြောင်းတွေကိုဆင်ဆက်မပြတ်စူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့မြန်မာကုချန်နယ်လေးကိုမျက်ခြေမပြတ်စောင့်ကြည့်အားပေးခြင်းဆိုရင် subscribe ဆိုတဲ့အနီအောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်သပိုင်းပညာရှင်တွေတူဖို့တွေ့ရှိခဲ့တဲ့ရှေးဟောင်းအယိုးစုတော်တော်များများဟာတကယ့်ကိုလျှို့ဝှက်စမ်းကြစွာမြုပ်နှံထားကြလို့တချို့ဆိုရင်ဖြည့်ရှင်းရဖို့ခက်ခဲစေခဲ့ပါတယ်အလားတူနယ်သာလန်မှာတင်းကျိုင်းတစ်ခုမှာတွေ့ရှိခဲ့တဲ့တားမိနှစ်ယောက်ရဲ့ရှေးဟောင်းအယိုးစုကလည်းပညာရှင်များကောင်းရှုပ်စေခဲ့ပါတယ်အမျိုးသမီးတူဟာရှင်သွေးငယ်လေးကိုပွေပိုက်ထားတဲ့အနေထားနဲ့တွေ့ရတာဖြစ်ပြီးဘာကြောင့်ဒီလိုမြုပ်နှံခဲ့တယ်လဲဆိုတော့ပညာရှင်တွေပို့ကောင်းရှုပ်စေခဲ့တာပဲဖြစ်ပါတယ်ပညာရှင်တွေရဲ့အဆိုအရဒီအယိုးစုဟာကြောက်ခက်ကဖြစ်နိုင်တာကြောင့်မိခင်ရင်ခွင်ထဲမှာတွေ့ရတဲ့ကလေးရဲ့အသက်ဟာနှစ်ပေါင်း6000ရှိမယ်လို့ခန့်မှန်းထားခဲ့ကြပါတယ်နယ်သာလန်မှာတွေ့ရှိဘူးသမျှထဲမှာတော့အဆိုပါကလေးဟာအသက်အကြီးဆုံးလို့ပြောလို့ရပါတယ်ကလေးမိခင်ရဲ့အသက်ကတော့တည်ဆုံးချိန်မှာ30ဝန်းကျင်လောက်သာရှိမယ်လို့တွက်ဆကြပါတယ်ရှင်။နောက်ပြီးတော့အဆိုပါသားမိနှစ်ယောက်ဟာယောဂကြောင့်ဒါမှမဟုတ်တပါးသူရဲ့လက်ချက်ကြောင့်တည်ဆုံးထားတာတဲ့အရှင်လက်လက်မြေမြုပ်ခံထားရတာဖြစ်နိုင်ပါတယ်။ဘာကြောင့်လဲဆိုတော့ရင်သွေးငယ်လေးကိုလက်တစ်ဖက်ကတည်တည်ချာချာပွေပိုက်ထားတာကြောင့်ဖြစ်ပါတယ်။ပညာရှင်တွေကတော့ရိုးစုရဲ့ပုံစံအနေထားကိုကြည့်ပြီးမိတို့မြုပ်နှံထားခြင်းဆိုတာကိုအမျိုးမျိုးမှတ်ချက်ပေးခဲ့ကြပါတယ်ရှင်။ပရိသတ်များရှင်။သမိုင်းပညာရှင်တော့အတင်းစီခဲ့တဲ့ရှေးဟောင်းဖနက်တရံအကြောင်းကိုလည်းတင်ဆက်ပေးပါဦးမယ်။သမိုင်းပညာရှင်တွေနဲ့အမှုပညာသမိုင်းပညာရှင်တွေစိတ်ဝင်တစားဖြစ်စေတဲ့နှစ်ထောင်ချီရှေးဟောင်းဖိုးလံပစ္စည်းတစ်ခုကိုရှာဖွေတွေ့ရှိခဲ့ပါဗျ။အဲ့ဒါကတော့1948ခုကဆိုင်ဘီးရီးယားမှာရှိတဲ့တောင်များမှာရှာဖွေတွေ့ရှိခဲ့တဲ့အမျိုးသမီးဖနက်တရံမှာအဆိုပါဖနက်နဲ့အတူလက်ဝဲရေသနာများအစားအစာနဲ့လက်နက်များအပါအဝင်အခြားပစ္စည်းတွေကိုအတူရှာဖွေတွေ့ရှိခဲ့တာပဲဖြစ်ပါတယ်။အဲ့ဒီတဲမှာဖနက်ကတော့အထူးခြားဆုံးနဲ့စိတ်ဝင်စားစရာအကောင်းဆုံးကွဲထွက်နေတာပါ။ဖနက်ကချီပွားသင်ငယ်တဲ့သူအသုံးပြုတာဖြစ်နိုင်ပြီးနူးညံ့တဲ့အနီအောင်ရည်နဲ့ပြုလုပ်ထားတာဖြစ်ပါတယ်ပြီးတော့အနှက်ရောင်ပတိစီတွေနဲ့ geometry design ပုံစံလိုချုပ်ထားခြင်းဖြစ်ပါတယ်ရှေးဟောင်းပညာရှင်တွေကတော့ဒီဖနက်ရဲ့သက်တမ်းကနှစ်ပေါင်း 2300 နီးပါးလောက်ရှိမယ်လို့ခန့်မှန်းထားကြပါတယ်ရှင်ဖနက်ရဲ့တည်သက်လှပတဲ့ design ပုံစံကိုကြည့်ခြင်းအပြင်အဲ့ဒီခေတ်ကာလကလူတွေရဲ့ဝတ်စားစင်ရင်မှုဟာဘယ်လောက်ထိကြီးကျယ်မြင့်မြတ်ခဲ့တယ်ဆိုတာကိုမှန်းဆလို့ရနိုင်ပါတယ်ရှေးဟောင်းဖနက်ကိုတော့ယခုကရုရှားနိုင်ငံစိန့်ပီတာစဘတ်မြို့မှာရှိတဲ့ပြတိုင်းမှာရှေးဟောင်းပစ္စည်းတစ်ခုအနေနဲ့ထုတ်ဖော်ပြသထားတာကိုမြင်တွေ့ရပါတယ်ရှင်။ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အထိအချိန်ပိပိနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါစီလားရှင်။ပရိသတ်များအားလုံးပဲပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။